တရားလေးနာယူဝလောင်းနာပြီးတော့59ခုနှစ်လောက်ဘုရားအားထုတ်တရားစကံဝေးစရရနော်မှန်ပါဗျာဒီနေ့သာသနာတော်နေ့2569ခုဇာတကြီး2309ရာ69ရက်တောသနေ့လာပြီးကျော်14ရက်2019ခုနှစ်9လပိုင်း29ရက်တောက်ကြနေ့ညချမ်းခါကာလမှာနန္ဒခင်ခါကာလမှာ ສະຫຼາຍໃດດາຍີຕະເສມຍຸນະອະນຸຈານອຸສຸອະນຸຈານຈີຍໍຊຽນຈານໄຕດາດວງສິນຈິມາຈາແລະງາຍັດດານິອະລຸເບດຍາສະຄັນໄວດີນິເຫຍຍັມຍັມນະເຄນຄາກາລະດຍາບໍນາມຍາກູຈູຊາອັດທຸຈາກູຍောက်ຊິລາຈາແລະອະລົງດໍດະການະມາປ້ອງຕະລະວັນໂນກູອຸຍເດລຸດຍາສະຄັນໂຍຍໍຍິນແລະຊະລະ စေရတဘောတဘာဝနဲ့ပတ်သက်ပြီးတော့ဓမ္မပဒပါဠိတော်မှာသစ္စာဗျာဟောထားတဲ့ဂါထာတော်လေးနှစ်ပုဒ်ကိုဒီကနေ့ပေးတတ်တော်လို့ပြောပြခြင်းပါပဲ။မေခိယမထေရကိုအကြောင်းပြုပြီးတော့သစ္စာဗျာဟောခဲ့တဲ့ဂါထာတော်နှစ်ပုဒ်။ဖန္တနာစပလံစိတ်တံဒုရကံဒုံနိဝါရယံဥဇုံကရောတိမေရာဝေဥတုကာရောဝတေဇနံ ဝါရီဇောဝတလေခိတ်တော်ဩဂမောကတဥပတောပရိဖဏတိတံစိတ်တံမာရတေယံပဟာတဝေကထာလေးနှစ်ပုဒ်တရားမတော်ပြုရဲ့စိတ်ရဲ့သဘောတဘာဝဟာဘယ်လိုရှိတယ်ဆိုတာလေးကိုမြတ်စွာဘုရားပြောပြထားတယ်။ဖန္တနံတုံ့လုတ်တဲ့သဘောရှိတဲ့စပလံအင်းဒီမဲ့တဲ့ဆက်ပေါ်လိုလီတဲ့သဘောရှိတဲ့ ဒုရကံအလွန်တရာမှစောင့်ကြည့်နိုင်ခဲ့စောင့်ရှောက်နိုင်ခဲ့တဲ့ဒုံနိဝါရယံတားမြစ်ဖို့လည်းပဲအလွန်ခက်ခဲတဲ့စိတ်ဓာတ်စိတ်ကိုမေလာဝေကြောင်းကျိုးမြင်ပြီးပညာရှိတို့သည်ဥဇုံဖြောင်းအောင်ပရောတိပြုကြသောဤဥပမာအားဖြင့်ဥတုကာရဝတေဇနံလေးသမားဟာသူတို့ပြည့်မဲ့များတာကိုဖြောင်းနေအောင်လုပ်စလုံးမျိုးပဲလို့ပထမကထာလေးကအဲ့လိုပြောတယ်နော်မှန်ပါဗျာဒါကတော့ဥရရဲ့စိတ်ကို ဘုရင်တို့ရဲ့စိတ်ကိုမြတ်စွာဘုရားကဒီမှာဗဏ္ဍမျိုးတောင်ဝေဖန်ပြလဲဆိုတော့၄မျိုးဝေဖန်ပြတာဖန္တနာစပလံဒုရကံဒုံနိဝါရယံဖန္တနာဆိုတာအာယုန်နေနဲ့ပတ်သက်ပြီးတော့စိတ်ဟာအလွန်မှတုံ့လုတ်တဲ့သဘောရှိတယ်ကြည်ကျင်တဲ့စိတ်တွေနဲ့တုံ့လုတ်မှန်ပါဗျာနားထောင်ခြင်းနဲ့စိတ်တွေနဲ့တုံ့လုတ်ဟုတ်လားမှန်ပါဗျာ နာထောင်ခြင်းနဲ့စိတ်တွေနဲ့တုံ့လုတ်ဟုတ်လိုချင်တဲ့အာယုန်လေးနဲ့များတွေ့ရတော့မယ်ဆိုရင်စိတ်ကတကယ်ကိုရက်တည်မှုမရှိဘူးเนาะအလွန်တုံ့လုတ်တဲ့သဘောရှိပါဘူး။ဒါကိုမြတ်စွာဘုရားဖန်တဲ့နံစိတ်ဆိုတာတုံ့လုတ်တဲ့သဘောရှိတယ်။နောက်စပလံစပလဆိုတာကငြိမ်တဲ့သဘောမရှိတာဘူးပဲသူကနည်းနည်းလေးဟောတာတစ်မျိုးနဲ့ထပ်ပြီးပြောတာပါပဲ။ ဟုတ်လားမှန်ပါတော့ဒုရက္ခဆိုတာစောင်းရှောက်နိုင်ခဲ့တယ်။ဒါဆိုသမီးဆိုများကိုမိဘများဟာစောင်းရှောက်ဖို့မလွယ်သလိုဒီစိတ်ဟာလည်းပဲစောင်းရှောက်ဖို့အလွန်ခက်တယ်လို့ပြောတယ်။အဲဒုံနိဝါရယသာမြစ်ဖို့ခက်တယ်။မကောင်းတဲ့နေရာကိုရောက်မသွားသင့်ဘူး။မကောင်းတာတွေကိုမတွေးသင့်ဘူး။တိတော့တိတာပဲဒါပေမဲ့ကိုယ့်စိတ်ကိုမကောင်းတဲ့နေရာတွေကိုရောက်မသွားအောင် တာမန်ပုဂ္ဂိုလ်တွေဟာမတားနိုင်ကြဘူးเนาะဘုန်းဘုရားဆိုစိတ်ကတားစီးဖို့အလွန်ခက်တယ်လို့ပြောတယ်ဟုတ်လားအဲ့လိုတုံ့လုပ်တက်တဲ့သဘောရှိတဲ့အင်ဒီမဲတဲ့သဘောရှိတဲ့နောက်စောင့်ရှောက်ဖို့ခက်တဲ့တားမြစ်ဖို့ခက်တဲ့ဒီစိတ်ကိုအကြောင်းအကျိုးမြင်သိတယ်ပညာရှိတဲ့ပုဂ္ဂိုလ်တွေဟာရှောင်မတ်အောင်ပြုတတ်တယ်တဲ့မဆီကလေးကရှောင်မတ်နေမှလူရာခကြီးကို ချွတ်ချွတ်မောမောရောက်နိုင်မယ်လို့သိထားကြမြင်ထားကြတဲ့ပညာရှိတဲ့ပုဂ္ဂိုလ်တွေကကိုယ့်စိတ်ကိုဖြောင်းနေအောင်လုပ်ကြတယ်ဥပမာရေသမားတွေဟာသူတို့ပြစ်မဲ့ညားတာကိုဖြောင်းနေအောင်လုပ်တယ်လို့မျိုးပဲလို့အဲ့လိုဥပမာပေးမှန်ပါလားဟုတ်ညားတာလေးတွေကဖြောင်းနေမှကိုပြစ်ချင်တဲ့ကိုရောက်ချင်တဲ့ပြစ်မှတ်ကိုတန်းတန်းမှတ်မှတ်ညားတာကသွားဆိုင်ဟုတ်လားညားတာကဝိဝိုင်းနေတယ်အနည်းငယ်များကောက်နေတ
ချိန်ပြီးတော့ကြည့်လိုက်တာကတဏှာရောက်သွားတာကတဏှာပေါ့နော်အဲ့ဒါလည်းဘုရားရှင်တို့တွေကဝိဝိုင်းနေတဲ့ကောက်ကွေနေတဲ့စိတ်နဲ့
ကျမ်းသာအစစ်အမှန်ကိုမရနိုင်ဘူးဒီနေ့အချင်းကျမ်းသာအစစ်ဆိုတဲ့ပြစ်မှတ်ကိုကောက်ကွေနေတဲ့စိတ်နဲ့ထိအောင်မပြစ်နိုင်ဘူးဆိုတာဟုတ်လားဒါကြောင့်ဒီသမားတွေဟာသူတို့ပြင်မဲ့များတာကိုဖြောင်းနေအောင်လုပ်လို့မျိုးကျမ်းသာခြင်းရတဲ့ပုံကိုယ်တွေဟာလည်းကိုယ်စိတ်ကိုဖြောင်းနေအောင်လုပ်ရမယ်လူဒီနေ့မှာစိတ်ဖြောင်းနေဆိုတာကကောက်ကွေတဲ့ဘောတွေကင်းတာကိုပြောတာဘာတွေကစိတ်ကိုက
ကောက်ပြတဲ့ဘောရှိတဲ့ပုံပေါ်တွေကဘလို့အခြေခံစိတ်တွေကြောင့်သူတို့ရဲ့ကာယကံဝစီကံတွေကကောက်ွေနေရတဲ့လေတို့စဉ်းစားရင်လောဘကြီးလို့ဟုတ်တယ်ဗောလားမှန်ပါတယ်ဗျာမလို့ချင်းမရတဲ့တာကိုရခြင်းနဲ့စိတ်ဖြစ်လာပြီဆိုရင်တို့ကယူတော့တာနီးနေတော့မရနိုင်ဘူးလေမရတော့တို့ကကောက်ွေတဲ့နီးနေပဲမရကြအောင်လုပ်ကြတာဟုတ်ပါဘူးဟုတ်ဒေါနာကြီးရင်လည်းပဲကောက်ွေတဲ့ဘောရှိရပါပဲ မိုင်မဲမှုအားကြီးရင်လည်းကောက်ွေတဲ့ဘောရှိရတယ်။နောက်မိုင်မဲမှုအားကြီးရင်လည်းကောက်ွေတဲ့ဘောမရှိဘူးလား။ရှိပါရဲ့။ဟုတ်ဒါကြောင့်အမျိုးမြင်ရှိတယ်မြင်ရှိတဲ့ပုံကိုယ်တွေကကိုယ်စိတ်ကိုမှန်မှန်ကန်ကန်အောင်မိတ်အမှတ်ရခြင်းလို့ဆိုတဲ့မုံမြင့်တဲ့အလေးအကျင့်အဋ္ဌံတရားနဲ့စိတ်ကိုဖြောင်းမတ်အောင်ကြိုးစားကြရမယ်လို့ဒါကိုပြောတာ။အဲ့ဒါကိုချက်ပြီးတော့မြတ်စွာဘုရားကစိတ်ရ
Kamogada Obedo, Pripanadi dan Sita, Marati yang kehatui. Dara, Tairo, Chawunawa, Nyale, Tibanari di Kuno. Oga Mogada Obedo, Jiri Udo Tiyahani, Tusong Dare, Notale Kedore, Jigong Tama, Titian Dare, Warizoa, Makedu, Jirema, Mirani, Maragongo, Kamogu, Omogu, Titian Tala Vision, Dinga Haberu Nemele. The ship don't go, man. The canary down to me, the name of Mudatu yet, Nea Maho, to Sejia Maho. For the Mulla, to name any in the Yamashi there. Oh, my own, I will so. Oh, no, I'm the assumption if you're doing Nay on the Lugo, Maya. Every Lube, Maradi, a Bahatoi. A Gavata, I own it. Among Gadi canary, Jambo, the Lube. Maradi and Bahatoi, Shadava. Kirita money will just see me. အလုံးမုံရတဲ့စိတ်တဲ့နဲ့အလုံးတန်ဖိုးကြီးတဲ့ဒီအလုံးကိုလုပ်ပြီးရှင်လို့ရှိရင်ပြိပ္ပဏ္ဏိတဲ့စိတ်ကဟောဒီစိတ်ကလည်းပဲငါရေနာလေးထုတ်ပြီးတော့ကုံမတင်ထားတယ်ငါလည်းကောင်းလို့အလုံးမှတုံလုပ်တဲ့သဘောရှိတယ်။ဒါကအလုံးကောင်းတဲ့ဒေသနာတစ်ခု။မှန်ပါဗျာ။ဟုတ်လား။ငါကအမြဲတမ်းရှိတဲ့မာနေရတယ်။ဟုတ်လား။ကုန်းဆိုတာကသူ့နေနေရနေရမဟုတ်။အဲ့လိုပဲဦးဇင်းတို့ကလည်းမတ
ဒီလိုပဲနေဖြစ်လို့ပဲနေခဲ့တာပေါ့เนาะတန်တန်လေးအားလုံးနေခဲ့တာအဲ့ဒါစိတ်ရဲ့ပုံမှန်အနေထားကအာယုန်နေနဲ့စိတ်တိုင်းကြနေခဲ့တဲ့အနေထားပေါ့အခုအရှင်တော်ကเนาะဒီလိုလေးငြင်းငြင်းလေးထားရင်ပြီးတော့ဘယ်တော့မှမသိပြီးတော့စိတ်ဝင်စားခဲ့ဘူးလေကိုယ်ခန္ဓာရဲ့အကြောင်းကိုစိတ်ဝင်စားကြည့်တော့စိတ်ကလူနေနေကြနေတာမဟုတ်တဲ့အတွက်ကြောင့်ဘယ်လိုဖြစ်နေလဲ တော့ဘယ်လိုလုပ်နေရမှာပေါ့ဟုတ်လားဒါသဘာဝနော်ဒီတည်းကငါအုံးမတင်တာရယ်တုံ့လို့တလို့မျိုးမြင်တဲ့အာယုန်တွေနဲ့ချင်းတလို့ပြောနေတဲ့ဒီစိတ်ကိုအဘာအာယုန်မှသိပြီးတော့အဲ့လိုမျိုးမမောစရာအာယုန်ရှိတဲ့အဲကုခန္ဓာရဲ့အကြောင်းကိုအမှန်ကန်သိအောင်လုပ်တော့မယ်ဆိုပြီးတော့ဒီခန္ဓာရဲ့ဖြစ်ပေါ်လာတဲ့သဘာဝတရားတွေပေါ်မှာစိတ်ကိုနေရာနဲ့ချပေးလိုက်ပြီးတော့ဒီစိတ်ကအဲ့ဒီနေရာ
ဒီလိုနဲ့အချိန်ကုန်သွားတာလေရှိတယ်ဟုတ်ရဲ့လားအဲ့ဒါကဘာလို့ဆိုတော့ဒီလုံမှာအသားမကျဟုတ်အသားမကျဒါဦးဇီးတို့တွေကအစဉ်ပြေခြင်းနဲ့ဒီလုံမှာအစဉ်ပြေခြင်းနဲ့ဆိုရင်တခုဒီလုံးဒီလုံကလေ့ကျင့်ဖို့ပဲရှိတာမှန်ပါဗျာဆိုတော့လေ့ကျင့်မှသာနေရမယ်နော်မှန်ပါဗျာဟိုဆရာပါဆိုဦးရင်ကဥမာလေးတစ်ခုပြောမယ်နော်ဘုရားဝဲတိုင်းမှာတိုင်းမှာအချင်းအလက်ခအလှခပြတဲ့လူတွေ လေ့ကျင့်မှုမရှိတဲ့ပုဂ္ဂိုလ်တွေဘယ်လိုမှမလုံနိုင်တဲ့လုပ်ရက်တွေကိုသူတို့အော်ဂနန်လုပ်ကြရအောင်ရှိလို့လားဖြစ်ပါရဲ့တကယ်စဉ်းစားကြည့်ရင်သူတို့လည်းခြေနဲ့ချောင်းတယ်နဲ့ချောင်းပိုလည်းခြေနဲ့ချောင်းတယ်နဲ့ချောင်းပဲဘာလို့မဖြစ်တာလဲဆိုသူတို့ကဘဝတစ်လျှောက်လုံးဒါကိုပဲလေ့ကျင့်တာတော်လည်းဒီစိတ်စားလည်းဒီစိတ်ကလေးလေးတွေကစားသူတို့အချင်းကနေဆိုသူ့ဘေးကလည်းချမ်းသာမ
ဝါရှာလုံးဒါနဲ့ပဲအတ္တမဝင်ကြောင့်မှုပြုမယ်ဆိုပြီးတော့ဒါဘယ်လိုကျင့်နေတဲ့အခါကျတော့တာမန်ကုကိုယ်တွေဘယ်လိုမှနိုင်မမြင်နိုင်တဲ့ရှင်းတဲ့ပတ်သက်တဲ့အရှိသေးကိုသူရဟုတ်လားအဲ့လိုပဲတရားဘာဝနာလုပ်မှာကျွမ်းကျင့်နေတယ်ဒီလိုပဲပိုင်ပိုင်နိုင်နိုင်ဦးဇင်းတို့ဖြစ်ချင်းတယ်ဆိုလို့ရှိရင်ဘာလို့ကိုယ်လုံးလို့လေ့ကျင့်ရမှာဘုဘဝကိုဒီတဲ့ကိုညှို့နှံထားမယ်
ဒီကနေ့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 
ตัวเอาล่ะเพราะฉะนั้นตัวแรกก็มาด้วยกูตัวแรกก็บ่ရှင်းอ่ะเว้ยเอาล่ะคนละมาชินะมาก็ไม่จริงตรุโกจี้อ่ะล่ะบ่มาคักแค่เลยลูกกูไม่ชินอ่ะเนาะตาตาลิเวลุกอย่างตัวเลยกูตัวลุกจี้เหรออย่างล่ะเพลาเนาะไอ้ลูกမျိုးเว้ยดีชินไอ้ลูกกูတော့มาဦးဇင်းတို့လေ့ကျင့်มาจွန့်ကျင်တယ်ဆိုရင်ตาตาတွေอ่ะလုံးဦးဇင်းတို့ไม่จွန့်ကျင်แกกูเนี่ยดีမြင့်တဲ့ไอ้ลูกกู ตอนนี้ยังเล่นเกมหมู่เนี่ยจွန့်ကျင်ผู้ဆိုတာတွေ့ပါမလားတွေ့ပါဘူးဒါပါစိတ်ဓာတ်အဖို့ပြောတာမဟုတ်ငါจွန့်ကျင်ခြင်းလဲဆိုလို့ရှိရင်တော့ထပ်ပြီးတော့အရေးအသွေးတွေမြင့်လာအောင်လေ့ကျင့်မှုကိုမြင့်တင်မှဖြစ်မယ်ဆိုတဲ့အမြင်ကိုအားပေးနိုင်ဖို့ဒီစကားကိုပြောပြတာဟုတ်လားဒါကြောင့်စိတ်တွေပြန့်လွင့်နေတာကိုအထူးဆန်းကြီးမလုပ်နဲ့နော်တချို့ကအာမာကသူများတွေများပို့ဆိုးနေလားမသိဘူးလို့အဲ့လ
Anong anong sule duale anong shale. Nyalo apshen. Lebe teke duale. Taman lili be nyale lu yang rapshen. Hauda. Ala wuri yale lum nang lelu te duale. Lum nang lelu chanji duale. Nama palemi lu biojin. Owa goga chusa atu kere wuri ya palemi jentang kere pokuri galo. Lua mau mecau. Wuri ya saya mau dua mecau. ดาเลจอมเมจอมดูเนาะตะชั่วลุกออกมาเลยชวนกูเว้ยสิกะบ่ขึ้นหรอกใช่มั้ยหุล่ะไม่เยอะกูบ่เนาะปริยะสุเรสกาลีละวีระสุเรปาลีสกาลีอ่ะสิ้นตัดละวีระสุล่ะเยเย็นเย็นโหลได้เลยจ้ะดิลูกกูมาลุกโดมเว้ยไม่จอกกูเนาะหุล่ะอะกูกูเจนโหลสิกะมาตะกาตะลีสิ้นตาจิจอกยนต์ในตะโบนี่ชื่อเดี๋ยวก้าวในตะโบลุกโดมชวนดูดิเพียงภาวนาลุกชวนโอ้ด้อมสิกะ ไม่เจอสนาจิเป็นไปบ้างมั้ยจิอยู่ว่ากันถ้าอยากพูดอะไรบ้ามาป่ากันไม่เข้าเอาแต่โมล่ะอ๋อสิกะเลยเป็นชิชุบิแล้วยังโกเป็นตุยโตสินาสินเนี้ยพี่แล้วเนี่ยทุ่งเนี่ยเลยโกเลยบ้ามาไม่ใช่หรอกผิดเลยล่ะเลยโหอติมาเลยปิ๊บพี่แล้วพ่อๆป่าๆนี่เนมาสรว่าเว้ยถ้าไม่จ้วงเจินได้ก็คือไอ้อะไรก็ขึ้นเลยแค่นี้หุล่ะถ้าเป็นมั้ยเนี่ยสรว่าไม่จ้วงเจินတော့ขัดတော့สิกะ ปั้นน่ะหุล่ะถ้ามันลุกได้แต่ก็คือปั้นน่ะปั้นมาไม่ลุกได้တော့ตัวอ้าไม่จักอ้าไม่จักได้ก็คือเราล้วนมาหมู่นี้เนี่ยเลยเว้ยแต่ก็คือชื่อเนี่ยมันลุกยินเนี่ยลุยเนี่ยนี่หุล่ะแต่เป็นไม่เบลุเบลุลุยเลยสรเอาเบยอ่ะตัวเบยติเนาะอ้าวโหลุยยินเนี่ยเว้ยจ้วงเจียนตัวโชษาเนี่ยแต่อย่างกูสรยี้อ่ะมุขสู้สั่นเต็นสรเลยสร้าอยู่ตัวขณะๆตรงเนี่ยหุล่ะลุกก็เป็นเต็นตัวได้เลยกว่ากูล่ะ ดูเดียวกูยิงกันได้เจ็ดชั้นเลยดูอย่างกูเลยไม่เหรอใช่ไหมครับครับนะแล้วกูว่าจ้วงจริงๆเลยส่วนใหญ่ถ้าเราทุ่มยาวกูนี่ก็เดซิ่งเล่นข้างลูกชิดได้กี่ชั้นอยู่มโหดูชัวร์กูว่ากูลูกจีมาบางส่วนกูเสียใจกูวาดนากูใจดีกูแต่ซูมาอดีตจะตีแล้วมโหแล้วกูกูอ่างตรงเสียเนี่ยมาท้าบีร์กูกูกูแบบอ่างตรงจะเป็นเนี่ยมาท้าบีร์กูเนี่ยกูตายเสียเลยไปดูทั่วท้าบีร์กูจ้วงจริงอ่ะ ကျွန်တော်လုပ်ကြပါဟုတ်ရလားအော်ဘယ်သူမှမဆုစိတ်ကိုတိနေတာမဟုတ်တော့အတိအကျကြီးဘာမှပြောလို့ရတာမဟုတ်ဘူးเนาะဒါပေမဲ့အကျင့်များဖြင့်ဒါလေးကဒီလိုလုပ်ရတယ်ဆိုတော့ပြောရမှာပေါ့ဟုတ်လားတကယ်တကယ်လုပ်ပြီဆိုတဲ့အခါကျတော့ကိုယ့်အကူပဲကျွမ်းကြည့်အောင်မလုပ်ကြဘူးလေ့ကျင့်ရတာဒီအလောက်ကပဲကိုယ့်ရဲ့အကောင်းဆုံးဆရာအနေထားကိုရအောင်ကျွန်တော်ကြိုးစားကြရမှာဟုတ်လားအဲ့တော့ဦးဇင်
nangere, nene nangere, asi nangere, tisigo.
အမျိုးမြင်ရှိတဲ့ပုဂ္ဂိုလ်ကဖြောင်းမအောင်လုပ်တယ်ဥပမာလေသမားဟာသူပြစ်မဲ့မြားလံကိုဖြောင်းအောင်လုပ်ကြလို့မျိုးလို့ပထမကထာပြောတယ်ဟုတ်လားမှန်ပါဂျီတဲမှာပဲအမြင်နဲ့နေနေတဲ့နားလည်းဘောင်ကိုကိုယ်မော်ကိုဆယ်တင်ထားလိုက်မယ်ဆိုလို့ရှိရင်မြဲတဲ့တုံလုပ်ပြီးတော့ရောက်ရက်ခတ်နေတယ်လို့မျိုးအမြဲတဲ့အာယုန်နေနဲ့ချင်းတော်ပဲနေလာခဲ့တဲ့ဒီစိတ်ကိုဒီမုံညစ်တဲ့အလု
ဒီကဘာလဲအဲ့ဒါစိတ်ကလုံးနေကြအလုံးမဟုတ်တော့ဖြစ်သွားတယ်အဲ့ဒါဘယ်လိုဖြစ်သွားမှာဆိုတော့ရေထဲမှာကုန်းပေါ်တင်ထားလို့ကြောက်ရက်ခတ်နေပေါ့နော်အဲ့ဒါကိုဦးဇင်းတို့ကအသားကြအောင်တကယ်တမ်းစိုက်ထုတ်ရမယ်အရင်ဒီကဘာလဲလို့မြင်နေတရားဝရိယဟုတ်လားဒီယုံကြည်မှုနဲ့ကြိုးစားမှုနော်ကြိုးစားမှုနဲ့ယုံကြည်မှုဟာတွဲနေတယ်လို့ဦးဇင်းကမြင်တယ်မှန်ပါဘူးနော်ဦးဇင်းတို့ကြိုး
ဒီလိုမျိုးကြီးမှုတွေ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 ကြီးမှု
ကျုံစရာတွေ့တယ်အဲ့ဒါဟာဒီတိုင်းကောင်းကျက်တဲ့လေပဲချင်းချင်းလေပတ်တော်တဲ့အနေထားပေါ့နော်အစားရဲအစားမယုံမရဲဆိုရင်လုတာရတဲ့ဘာလို့မဝင်မရဲဘူးဟုတ်လားအဲ့တော့ကျုံစရာကလည်းပဲကောင်းတာတွေကလည်းသိပြီးတော့မတွေ့ဒီလိုနဲ့ပဲအဲတရားလို့ကိုကြောက်ပါကြတဲ့လူတွေလည်းရှိတာဟုတ်လားဘယ်လိုတကယ်တွေးကြည့်ရင်တော့အလုံးမြင့်မြတ်တဲ့တန်ဖိုးရှိတဲ့အလုပ်ဖြစ်တဲ့အတွက်ကြောင့် များကြီးကြိုးစားလိုက်မယ်ဆိုတာကတော့ပေးချတယ်ဟုတ်လားအဲဒါကြောင့်ဝိရိယကိုဘာလို့ပို့လို့လို့မြင့်တင်ပို့လို့တဲ့ဆက်ပြီးတော့အရင်တော့တရားကြီးမိုင်းများကိုပြောရင်တော့ဆိုတော့ဒီစိတ်ကလေးကိုသောတာပန်မြတ်စွာဘုရားကစိတ်ဟာဘယ်လိုနေကြအလုံးမဟုတ်တဲ့အတွက်ကြောင့်မငြိမ်ဘူးတုန်လှုပ်တဲ့သဘောရှိတယ်လို့ပြောခဲ့တာရှိတယ်ဟုတ်လားအဲဒီစိတ်ကိုမြင်အောင်ဘယ်လိုလုပ်မလဲဆိုတာလေးကိုဒီလိုဒ
ตั้งแต่เจตนาวิบัติยุบปาริโดเรมาสัพพนะโกปมาตุฏฐะสุรัชิเนาะสัพพนะโกปมาตุฏฐะตระวาห์6ก็เอาล่ะตระวาห์6ก็เนี่ยขณะกูอุปมาเปียอ่ะแล้วเนี่ยสอบไปอย่างนี้กูอุปมาได้กูสร้างไปแล้วเปล่าเลยอย่างรู้ดิเจตสายะเจ็จไม่ดูได้ตัตวะ6ก็บาริลงสรุปมวยดิมีจองดิ เงี้ยเอ็งวยเนี่ยโตวยเนี่ยเมียวเนี่ยตระวาห์6ก็มวยเนี่ยมีจองเนี่ยเงี้ยเอ็งวยโตวยเนี่ยเมียวเนี่ยเอาล่ะไอ้ที่ตระวาห์6ก็เนี่ยเจ็ดสายอ่ะเจ็ดกูจีได้เหมือนกันแต่ก็ไม่เข้าไปเข้ามาไม่ถูกเอาล่ะมวยก็ชิวๆเช่นเดียวกันเอาไปเอาล่ะแต่แกชิวทุเรียนเดียวตัวเดียวไหมหมดนะมีจังหวะเราจีได้มาอีสิ่งที่นี่ยังเลยเจริญเนี่ยมีไหมบ่ เนี่ยก็เราอากาศเอาไม่เห็นเลยอยู่มาเจ็ดสามเมย์บอกแล้วเอ็งวิ่งเราไม่รู้จังไงของเด็ดดีหรอเอ็งเนี่ยบอกสาวตาผู้เป็นเส้นนั้นเอาล่ะแต่เอ็งวิ่งเราไปแล้วมาดูนักเรียนยังกงมาอ่างบุกบุษอันนี้เนี่ยเป็นอ่างบีรอนนี่เมย์บอกเนี่ยก็เราจะไม่บีเดียนแต่ทำบีได้คงบุกบีรอตัวเราตุยเอ็ดตัววาดได้เมียเดินเช้าเย็นขับบีรอนนี่เมย์บอกแต่ตัววาดเป็นกางนกเช้าเอ็ดดีตัววาดเช้ากงมาเจ็ดสายอะไรเจ้าไม่ดูเลยแต่เราดูเดียวกัน เนาะจู่ชาวชาวเนี่ยไอ้ที่ตัวชาวบางคนพังบีเนาะเนาะเลี้ยงเนี่ยมาชีได้เลยจู่ชาวชาวเนี่ยชีบีเราไอ้จู่จะไปสาเลยจู่สาชาวสาวเลยแต่ทงเนี่ยทงได้เลยเนี่ยเนาะมีสีเดียวมาจู่ชาวชาวเนี่ยตัวชาวบางคนจะพังสีชีชีบีเราเช่นเนี่ยจู่สาชาวสาวเลยแต่ทงเนี่ยทงได้เลยชาวบางคนด้วยมีตัวเนาะไอ้ที่เราด้วยมีตัวได้จริงมามวยอะไรเป็นหาเชื่อชีได้ชีได้เนี่ยหาสิ่งงานตัวอะไรเชื่อเชื่อมาเลย มีเจ้ามาเลยไปตู้เจ้าสายยาชีชีได้เจ้ากูอุดีปีโร่โจมเองเนี่ยเอ็งก็เลยก้าวไปกูอุดีปีโร่โจมเองเอ็งก็เลยมีผู้จังที่กูอุดีปีโร่โจมเองแต่เอ็งก็เลยไปเอ็งยังชีกูอุดีปีโร่โจมเองเนาะมีเจ้าก็เลยไปตู้เจ้าสายยาโต้ชีกูอุดีปีโร่โจมเลยเอ็งก็เลยโจมเนี่ยชีวะเนาะชาวกองโจมว่าดีเลยชีวะดีจูโรนี่ก็ดีเลยมาตัวเองเนี่ยก็จูดีต่อเอาล่ะไอ้ที่ชีวะไอ้ที่ชาวกองเนี่ยละ อาจีจงกองจะกองยันนอกกูเจนเนี่ยงาบอกมาลายาลิมีเด็กตะเกียบเนี่ย
Muya aji dua mesin, jene mijang yang ngeye ingwe dogu ye miau ye la eri muina gula ya. Ola mijang wa aji ye kai dan se jene muya ngeye ingwe dogu ye miau ye la eri mijang na gula ya. Eri dura wa chapa ma, bere kong wa aji dong dong jo dong dong miya bu we, ji jene kong wa ji da we, jang wa aji wa sa we. Ola, aji ye kong na bu jene nga kong la ya la wa dong dong zang le le lo, eri lo miya sa we ya kuma pe yi bi lo. เนาะนาเลมูเนาะเลกูสีโพดาก็อุมาไปดาโหตะแกตี้สีโหลเนี่ยเนี่ยเดบิลาบาเลยตะตะวา6ปองสุดาบาก็เปล่าดาโหญัสสีนานาเตยาโกเสยโหลสุดะตะกาบอกจี6ปองโหลญัสสาพะเปล่าดาอ้าวล่ะเสกุดาราสุดะญัสสีตะกาบอกกอดาดาราสุดะนาตะกาบอกคานาดาราสิงวาดารากายาดาราเมโนดาราตะกาบอกจี6ปองพาออกพี่แล้วที่สอดดาเนี่ยที่คานาเอ็งนี้หุล่ะมาๆเอริดารา 6 ปอง เนาะตะเรียนเพียงทิสสัตติกาจรณะอถิอายนะ6ปาโหลเลยเป็นญัสสวะพยาฮ้อเลยญัสสีนานาเตยาโกเสกโกตัตตวะ6ปองโหลပြောတာတဲ့အဲ့ဒါဘယ်တော်ဘာနဲ့ဘယ်ဓာရနဲ့တူတဲ့ဆိုရင်အစဉ်အတိုင်းပဲမျက်စီကငွေနဲ့တူတဲ့ချွတ်ချွတ်ရှက်ရှက်အလုံးကြိုက်ဟုတ်လားစတိကြရှုပ်ထွေးတာလေဆိုရင်ဘာတော်ဘာနိုင်လို့เนาะญัสစီရဲ့တဘာဝဟုတ်လားဟင်နာကမိကြောင်းနဲ့တူတဲ့ညင်ညင်ညောင်ညောင်တန်စင်လေးများဆို
ကာယပတာရာနဲ့အနံတို့ကဘာလို့တော့နှစ်ချက်ဟုတ်လားအင်းတရားဆိုတဲ့ဇိဝပတာရဇိဝဒွါရကတော့အိမ်ကွေးနဲ့တူတယ်တဲ့အမြဲတမ်းမိဖို့ရောက်ရှိရကောင်းတဲ့အိတ်တဲ့အိမ်ကွေးများလို့တို့ကတော့ရတာဘယ်မှာစားဖို့တောက်ဖို့ဘယ်အမြဲတမ်းစိတ်ကူးနေတဲ့အကောင်ပေါ့ဟုတ်လားအင်းပြီးတော့ဘာလို့တော်ကွေးတဲ့တော်ကွေးဆိုတာကျတော့ဘာနဲ့တူတာကိုပြောအောင်ဆိုကာယပတာရအတွေ့အကြည့် ဟုတ်လားအတွေ့အကြည့်ကိုသိနိုင်တဲ့ဒီကာယပတာရနောက်ခုတော့ကအာယုကိုသိနိုင်တဲ့ကာယပတာရဒီနေ့မှာဦးဇင်းတို့ကာယပတာရဟာတိုးကွင်းနဲ့တူတယ်ဆိုတာကိုသူကအဓိပ္ပာယ်နှလုံးတော့ပြောတာရှိတယ်ဟုတ်ပါဘူးဟုတ်တိုးကွင်းများဟာအပုပ်ဆက်ကြိုက်ဟုတ်တယ်ဦးဇင်းတို့ discovery တွေဘာတွေကြည့်ကြည့်လဲအပင်းကစားပြီးသားတောက်ပြီးသားရှင်လေးတွေကြားပြီးစားပြီးသားဆိုတာတို့လိုက်ရှာလို့စားရမယ်ဟုတ်လားတော်ဝေအုပ်စုလိုက်ဖွဲ့ပြီးတော့နော် အဘောဥစ္စာကြိုက်တယ်ဒါတို့တော်တော်တစ်ခုအစားဝါပြီဆိုလို့ချင်းအဲ့ဒီအတွင်းထဲမှာမြေတွင်းထဲမှာဇိမ်နဲ့ဘာအနောက်ရှေ့မှာရွှေနဲ့ဇိမ်လေးနဲ့တူအိတ်မှန်ပါဟုတ်လားအဲ့ဒါပြောမျိုးအဲ့တော့ဦးဇင်းတို့ရဲ့ဒီကာယပတာရလည်းပဲနော်အဘောဥစ္စာကိုကြိုက်တယ်မှန်ပါဒါအဘောဥစ္စာကြိုက်တယ်ဆိုတာကဆိုရပါစို့လူဟာလူချင်းချင်းထိရတာကိုသဘောကျတော့မယ်မှန်ပါဟုတ်တယ်မဟုတ်လားဟုတ်ပ
ကာယပဒါရနဲ့ဥစ္စာတွေရှိပဲလေဟုတ်လားတောကွေးရာဥစ္စာကြိုက်တယ်လို့ကာယပဒါရနဲ့ဥစ္စာကြိုက်တယ်အပြီးတော့တောကွေးရာတွင်းထဲမှာဈေးနဲ့မြေတလိုမျိုးကာယပဒါရနဲ့ပဲတခါတလေဈေးကလေးနဲ့အနှောင့်အယှက်ကင်းကလေးနေခြင်းတယ်အောက်တောင်သတ္တာလေးဘာအနှောင့်အယှက်မှမရှိပဲနဲ့နေခြင်းတယ်ဟုတ်လားဒါကြောင့်ကာယပဒါရနဲ့တောကွေးနဲ့တူတယ်ဆိုတာလေးကိုချက်ပြီးတော့နားလေရဟုတ်လား ဒါကြောင့်ကာယပဒါရနဲ့တောကွေးနဲ့တူတယ်ဆိုတာလေးကိုချက်ပြီးတော့နားလေရဟုတ်လားနောက်ဆုံးအရင်တော့မတော်တော်တာဆိုတဲ့စိတ်အဲ့ဒီစိတ်ကိုကြတော့ဘာလဲဥမာပြေးတော့ညောင်းတယ်ဟောဆိုတော့အလုံးကိုလိုက်ဖက်တဲ့ဥမာပဲနော်ညောင်းများဟာဒဲချိန်မကြည့်လိုက်ကြည့်လိုက်အဲ့ဒီနေချိန်အားလို့ကျန်တဲ့ချိန်မှာညင်နေဆိုတာရှိလားရှိပါဘူးအခုမို့တူကတော့လှုပ်နေတာပဲကိုစားဟုတ်တယ်မို့လားစဉ်း
ဒီလိုပဲကြောက်ဖြတ်ခတ်နေတယ်ဆိုတော့သင်ရှားလားသင်ရှားနော်အဲ့တော့ဦးဇင်းတို့သတော်တော်ကဘဝချောက်ပေါမှာမြတ်စွာဘုရားကအကျိုးတစ်ထုံးနဲ့ထုံးပြီးတော့စုစည်းထားလိုက်တဲ့အချိန်မှာဆက်ဆက်ထားလိုက်တဲ့အချိန်မှာအာအကြီးဆုံးအကောင်းမြတ်နောက်ကိုကျန်တဲ့၅ကောင်လိုက်ရတယ်လို့ဟောဘူးလားဟောပါရဲ့အဲ့လိုပဲဦးဇင်းတို့မျက်စိနဲ့နားလေးရာကိုစီလို့ဆိုတဲ့ဒီသတော်ကချောက်ပေါမှာလည်းပဲအာအကြီ
ဒီမျက်စီကိုပဲအလိုလိုက်ရတယ်ဟုတ်လားလိုက်လေးဟုတ်ပေးရတယ်နောက်တော့ဒီစိတ်သက်တယ်လေးမြင်ကျင်တဲ့ဒေါ်လာတွေကသူ့ကိုပဲအဲဒီဟုတ်ပေးရတယ်ဒါချဲ့ပြီးတော့စဉ်းစားအောင်နော်အဲ့တော့ဒီဦးဇင်းတို့အာရဏချောက်ပါတရားဖြင့်ဒေါ်လာချောက်ပေါက်နော်တရိစ္ဆာန်ချောက်ပေါက်လို့ဆိုတဲ့ဒီမျက်စီနာနာတရားကိုစိတ်မှာဘယ်ကောင်းမှအာအကြီးဆုံးလို့ဦးဇင်းတို့ဒီကြကြတတ်မှတ်လို့ရမှာမရဘ
ဒါကဘွားဘွားကကိုယ့်ရဲ့အခြေစိုက်တွေပေါ်မှာလည်းမူတီအုံးမယ်လို့ထင်ပါတယ်ဟုတ်လားတချို့ကဖုတ်တာပါရင်ကိုအလွန်လိုက်စားတယ်တချို့ကအစားအသောက်ကိုမမြအောင်စားတော့နဲ့ပတ်သက်လာလို့ရှင်အလွန်မှစမန်ကြီးတယ်ဘာမှဒီမခံနိုင်ဘူးခွင့်မလွန်နိုင်ဘူးအဲ့တော့မက်တယ်ဟုတ်လားတချို့ကြောင့်လည်းအစားအသောက်ကိုတအေးပြီးတော့မခုံမယ်မို့ဒီလိုပဲနေတာပဲဟုတ်တချို့ကြောင့်လည်းအတွေးသမားဟုတ်တွေးနေရရင်ဟု
ไม่เอาตีจาแล้วก็อาชีพเก่าเย็นน้องกูเจนเองเอาของมาเนาะไล่อะไรนี่บ่เนาะตาลีกูเนี่ยสอบไปเอาละแต่ถ้าไม่สอบไปละตีตัวว่าชอบกันกูยิงตัวว่าเจนเลยสุดยิ่งเนี่ยพาลูกมาเนาะตัวว่าเจอเรื่องตัวว่าชอบกันเนาะมวยยังมีเจ้ายังไงยังเอ็งเวทเอาไว้ยังยังรู้ว่ายิงยิงเนี่ยสุดสิ่งเนี่ยเจ้าอันนั้นเนี่ยดูไปเนาะใครใครเนี่ยแต่งกูจีบกูใส่ถุยัน ไอ้ที่แต่งกูจีมาใครเนี่ยแต่งกูมาไอ้ที่จูงชาวจังหวัดชีไรเนี่ยแต่เราใครกูรู้นะบ่เนาะถ้าเราสร้างกันลงมาตัวจงได้เมฆกันได้ไหมแต่ถ้าตัวจงได้เนี่ยอันนี้ถ้ามองเราอังกูว่าใครเนี่ยดีวิสุลุษีเนี่ยไอ้ที่เอาเนี่ยจงรู้มีอะไรสมาจูดีโอ้โหเจ็บอยู่แล้วน้องสมมติเราไอ้ที่แต่งชีมาเนี่ยจะเอาอะไรไหมเนี่ยสมัยเอาละแล้วเวลาเราตัวนี้ปุ่นเลยที่อายุชาวบ้านมาเนี่ยเราพยองมุ่ยเนี่ยเต็มถ้าเราชาวบ้าน เอาล่ะอายุน่าชาวบ้านเอริตระว่าชาวบ้านเลยเว้ยนี่ดูใครขั้นเนี่ยแต่งงูมาชีได้ยังเอริใครขั้นเนี่ยแต่งงูสุดาบ่าวเจ้าเราเนาะกายกระดาษดีอยู่เจ้าหน้าเด็กอ๋อทารีอะตระจีน่ะตระมารีน่ะลูกลูกเนี่ยอะไรเนี่ยเอามาเงียบเฉยเนาะกายขั้นเนี่ยแต่งงูสุดาบ่าวเจ้าเราเนาะกายกระดาษดีอยู่เจ้าหน้าเด็กกายกระดาษดีสุดาจิตรุ่งอะ นั่นคือที่อาศัยเว้ยมาจอดเลยจิตใจมาเราไม่ใช่กูที่มาเนาะกายกระดาษตีเนาะที่ยุบกระป๋องสุ่ยเยอะบ่มาตีท่าเราคิดว่าขนาดกูเยอะกระป๋องสุ่ยไปเลยเพราะแต่โมละกระป๋องจะได้เยอะจะเอาเยอะพามาไปตุ้งยีราเยอะกระป๋องสุ่ยท่าเอาละจะโยเยจะโยเยจะตุ้ยเยจะตาเยจะยืดยืดไปเยอะโอ้ยที่สุดท่าเอาละเจ้าเมียนจะว่าเนาะอัพพัตเตอร์โบอาชีพเตอร์โบ เอาล่ะอ่ะมุ่ยเดี๋ยวบอสวันเองเดี๋ยวบอชูบิโร่นั่นสิอาจีอุทยานเราตัวแต่จีเดี๋ยวบอสเราหน้าเลยเดี๋ยวบอเลยเอาล่ะอะไรเดี๋ยวผมนึกไปรู้ท่าเนาะสิ่งที่จะบอสเสร็จท่าสู้วิวีบอสสู้วิเอาล่ะเอาล่ะผมจะนึกเดี๋ยวก็เจ้าสิบชั่งบิโร่จีสู้ได้จีเลยเด็กก็จะมีนาว่าเต็มยูก็เจ้าสิบชั่งบิโร่จีเลยเด็กมีมงาเต็มยูเอจาราเราสู้ได้จีเลยเด็กก็จะปกติเดี๋ยวว่าเราเทียนยาตัว ปกติเราว่าเราเทียนอะไรเด็กก็จะเราสวยงามกว่าเราจีก็เองเอาล่ะปกติเราว่าสุดเลยมีเนี่ยข้าราชการเนี่ยแม่หมอหมู่จีเดี๋ยวเราไม่เจอหน้าหมู่อะไรจีอะไรเขาจะรู้เชื่อเดี๋ยวมองเลยสุดละปกติเราว่าสุดเลยมีหมอมาที่ก็เชื่อกันนะแต่ปกติเราว่าสุดเลยมีเจ้าอ๋องลงในเมืองสุดเลยแต่ถ้าตัววัดตัดเทนะอาจารย์จีว่าอาจารย์ลีบอย่าบ้ามาบาร์เลยพี่เสียเจ้าชีลูกพี่บีรูปพี่บีรูปไม่ชีโร่เลยแต่ตัววัดเดียร์อสูรเวรู เนี่ยแม่สุดที่อุ้ยเราชิชิมุนยาลูกพี่ชายลูกเมียเนาะเนี่ยสอบยาเชียร์เอาเราเพราะอะไรกูเชียร์ดีขนาดไปทุยได้ยังสู้เว้ยบ่เนาะคุณครูเรามองบ่เนาะคุณครูอันจีได้เดี๋ยวสุดที่นู่นเรียนเจนเลยรุ่มโฮมาเรียกเจ้าเลยสิละตีกูตีอ่ะเอาล่ะอันนี้ตัวเรียกว่าลูกคนเราไปทุยลูกคนแล้วจริงไหมก็อุ้ยเราอยากทุยลูกอันจีไม่ใช่เลยเว้ยนู่นเรียนเจนเลยเอาล่ะมาเรียกเจ้าเลยสุดที อันนี้ทำอยู่ในที่อารมณ์ชิวละอะไรแบบนั้นเนาะปัจจุบันอะไรไม่สอบยาที่พิจารณาปัจจุบันเลยปัจจุบันเลยเบิกาปัจจุบันเลยปัจจุบันเว้ยอัดดูดูเว้ยลูกเอลูกฮอนใช่ไหมจีเนาะลูกสุดเลยมีเจ้าแต่ตัวสุดเลยมีเจ้าเอลูกอยู่ทุกที่กูเสียเนี่ยจีอ่ะเดี๋ยวมาชีเลยปัจจุบันเราที่เราดีนั่นจะดีกี่เนี่ยเราไม่ชิวบ่ปัจจุบันเราดีอยู่ตัวปัจจุบันเรา ตู้มาบาลีเกี่ยนสิโร่นั่นก็เกี่ยนแล้วโร่สีแล้วบ่เอาล่ะตู้ตัวปัจจุบันปัจจุบันยังเชียร์ไม่เชียร์ตู้เลยปัจจุบันเว้ยที่มันก็อายาเลยปัจจุบันนั่นก็ยังคุเรมาสิสิเนี่ยตู้ดีอะไรเว้ยจีเด็ดน้องเกเรตบ่เลยเชิดตู้ที่มันมาชีเรจีกันเลยมาชาวเนี่ยน้องเลยมาสิสิเนี่ยจีเรียอะไรเว้ยถ้าจีเด็ดน้องเกเรตบ่มาถ้าจีเรจีเบียวจีเรจีเบียวลูกยังลูกไม่เอาถ้าจีเรมาปัจจุบันแต่ตัวเล็บอะไร เนาะต้องการอะไรเด็ดเรียนอะไรไปอะไรเอาล่ะคุณเรียนเรียนเรียนอะไรไปอะไรแต่จีเรียนว่าจุดว่าน้องเงี้ยน่ารับเป็นยังไงนะบุแต่กิจการแต่จีเรียนว่าสุดละคุณเชื่อหรือยังนะโอ้โหคุณเชื่อหรือไม่ยังนะแต่จีเรียนว่าเรื่องการบุเอาล่ะตัวบ้านตาตาคันเอ้ย
ဝန္ဒကန္ဒရတ္တဩဇာဆိုတော့ထပ်ရုပ်လင်းရုပ်ရှိတဲ့အဲ့ဒါကိုအဝိနေဘောကရုပ်ခွင့်ချမ်းစိပြလို့မရတော့တဲ့ရုပ်တုရှင်မျိုးရှိတာဟုတ်ဟုတ်လားဒါကတော့စာရီစာသဘောတွေလို့ဖြစ်သွားတယ်ဟုတ်လားအဲ့တော့ပြောနေတာကဘာလို့ဥက္ကုတ္တဝါဆိုတဲ့အမြင်ကိုအခြေခံလို့တာနေဘဝဒေါသတွေကအလုံးကြီးနေတာမှန်ပါဘူးဒါကဒီစကံဝေးလေးမှာဒီအမြင်လေးကိုခတ်ခိုင်းမှမှာကြအောင်မှတ်သွားမှတ်သားသွား
Jabo, Narema, Soyo, Natan Daya. Another Tima Nale Bonnie. I would ever show the guy my Yan Nale Vida Chicompion and Mare. Hola, he bogo that one. She used it and me, a chica, fine young. Over the Nalo de Serena, but he bogo that one, Moho, who the Hatabawa de Asset and me, a chica ma. ဦးဇင်းတို့အများကြီးတို့တက်ဖို့ရှိနေတာဟုတ်လားတကယ်တော့တရားအထုတ်တယ်ဆိုတာတော့လောဘဒေါသကိုနေပါဖို့နောက်ဆုံးလောဘဒေါသကိုချုပ်ငြိအောင်လုပ်ဖို့ဦးဇင်းတို့စူးစမ်းကြတာတကယ်တကယ်ကဟုတ်လားအဲ့တော့အဲ့ဒီလောဘဒေါသတွေကဘယ်မှာအခြေခံပြီးတော့ကြီးထွားနေတာလို့လို့မြင်တယ်တက္ကရာဒိဋ္ဌိမှာအခြေခံပြီးတော့ကြီးထွားနေတာတက္ကရာဒိဋ္ဌိဆိုတာဘာပြောတာလဲသဘာဝတရားကိုသဘာဝတရားလို့မမြင်နိုင်မင်းနဲ
프리야디 사베야 치가 앞에 전진다야매. 맞아. 아무래도 생각지리. 어다바디매년 본야야로 딱가라디지고 베나미슈라네 제네끼리다리야. 어느정 코네보 앞에만 바다므로 쇼닝야 두가. 대자보 로벼므로. 야나 피고르 대자보아비. 두가. 아시간나레베 아타이산베 에로지 마잔노. 따마쳇가 เนาะกามภูมิมาอนุสงค์9บาปีปีหมดล่ะโอเคด้วยตักกาฤดีโกไม่เป็นနိုင်รู้ส่วนเบโลกากาลมากิริตาฤดีชุ่มยิ้มเลยสรุปอธิจะได้ตัมมะเชไปโลไม่ยอมหมดล่ะถ้าอย่างกิริตาเตียฤดีมาเบกิริตาอสูวาโซเลยจ้ํามะปูยาก้องโซเลยโลไม่ยินตะบาวะเตียโกปกโกตัตตวะโลอะเทมมาฤดีตักกายาเตจิหมดล่ะเอ้อล่ะโกอะจิโลเนยตัวอ้าเปาะตัวอ๋อป้าตัวอ๋ออะคู ตรีวิชาอนุโลมเลยล่ะตัวปุคคตัตตวะโลเจริญน่ะบายีโกเจริญน่ะဆိုဒီယုတ်ဒီနံဒီတဘာဝတွေကိုပဲကျင်းနေတာအဲ့တော့တရားအထုမှုရှိတဲ့ခါကျတော့ဒီယုတ်ဒီနံကိုလည်းမမြင်ဘူးသူကလူလို့ပဲမြင်နေတယ်ပုคคตัตตวะလို့ပဲမြင်နေတယ်ဟုတ်လားအဲဘောကမျက်စိလေးချပြီးတော့ဒီခန္ဓာမှာသင်္ချာပြည့်တဲ့တဘာဝတရားကိုအာယုံဆိုင်နေတယ်ဒီကလိုက်တယ်ဆိုတာနဲ့လူဆိုတဲ့အမြင်ကအဲ့ဒီအခိုက်အတန့်မှာမရှိဘူ
n i m i s h i pura d i t i l l i d e u b o o t a u t i l a pura u t i l a pura u t i l a pura h a b a u t i z o b no ta a m e d e t a b a w a e di o d e mola n a so s e i g o u i n u c i l a k a m a a t u i u m i n l i d e s j a b a u b o o t a u m i n a la a t u i u m i n a o ta a e no a u i n a ဒီအတွေးတွေဒီပူတဲ့သဘောတွေမာလက်ပြောတဲ့သဘောတွေဒီသဘောဝတွေကိုပဲကျွတ်တော့ကတိနဲ့တဲ့တဲ့မြင်အောင်မရှိတဲ့အခါကျတော့အစာရင်ခဲကြီးတွေနဲ့ကြီးကောင်းတွေကြီးမကောင်းဘူးဆိုတဲ့အနေနဲ့ငါတို့သူ့လိုအနေနဲ့ပုံပုံတတ်တော်ဟာအနေနဲ့ပဲဘာလို့ပါတော့မြင်သွားတော့အဲ့ဒီအချိန်မှာလောဘဒေါသကအားကြီးရတယ်မုန်းကြီးဆိုရင်လည်းဒီပုံပုံတတ်တော်ဟာလို့ချင်တဲ့အချင်းပေါ်မှာအလွန်ကြီးကြီးမားမားမဟ
ြင်းနိုင်မယ်ဆိုလို့ရှိရင်လည်းမုံလို့မရတာကိုတွေ့ရလိမ့်မယ်အဲ့လိုပဲချစ်လို့မရတာကိုလည်းတွေ့ရနိုင်တယ်ဒါလည်းတွေ့လို့ကြည့်ရင်သိနိုင်တယ်နော်ဟုတ်လားဒါကြောင့်ဂရီထားတိုင်းဂရီထားတိုင်းမှာဒါဟာသဘာဝတရားတွေပဲဆိုတဲ့အသည့်ကိုကိုယ်တွေ့မြင်အောင်လုပ်နေတာပေါ့နော်အဲဆက်လုပ်ခါလာတော့ဒီအတွေ့အကြုံတွေဒီမြင့်တဲ့နည်းနည်းတဲ့အမြင်တွေဇာကောင်းမှရအောင်မယ်ပေါ့ဒါပေမဲ့ကိုယ်ကဇွဲလုံးလာဝိရနဲ့ချိုးစားမှဆိုရင်တဖြည်းဖြည်းနဲ့သဘောပေါက်လာတယ်ဟုတ်တရားကိုလည်းပဲလောဘကြီးတော့အများကြီးမကြည့်တဲ့နော်အခုမှလောဘကရှိသေးတယ်အခုပဲသိကျင်တယ်ဆိုတော့မညာလေးကိုသူကလည်းပဲအကြောင်းအကျိုးသဘောပဲနော်တိလောက်တဲ့အကြောင်းတရားထူတော်မိမှသိချင်းဆိုတဲ့အကျိုးရလကဖွက်လာမှာဟုတ်လားအဲ့တော့ကိုယ့်ဘက်ကလုံလောက်တဲ့အရင်ပြီးတော့စိုက်ထုတ်ဖို့လိုတာပေါ့ဟုတ်လားအဲ့ဒါကဘာလဲလို့မင်းရင်တရားဝရိယပဲဟုတ်တယ်မဟုတ်လားဒါကြောင့်ခုဒီမှာမြတ်စွာဘုရားကတော်ဘာ၆ပါးကိုညင်ညင်နေဆိုရင်ခိုင်ခန့်တဲ့တိုင်ဘုံမှာခြီးထားရမယ်လို့ပြောတယ်။အဲ့လိုပဲမျက်စိနာနာတရားကိုရှိဆိုတဲ့ဒီတော်ဘာ၆ပါးကိုလည်းညင်ပြီးတော့ညင်ပြီးမှုချမ်းသာမှုကိုရခြင်းတယ်ဆိုလို့ရှိရင်တိုင်ဘုံမှာခြီးထားရမယ်။အဲ့ဒီတိုင်ဘုံကဘာလဲဆိုတော့ကာယကတာတည်းတဲ့။ဟုတ်။သူကာယကတာတည်းအကြောင်းပြောနေတာပဲဟုတ်လား။ပါပါ။ကာယကတာတည်းဆိုတာဘာလို့အစုဝေးကြီးအပေါင်းစုကြီးနော်ဒီခန္ဓာ
ဒါကြီးရဲ့ပုံမှာသတိထားနေတာအမှန်ကန်သိနေတာမှန်ပါကျွတ်တော့ဒါရဲ့ပုံမှာအာယုံမဆိုင်ဘူးလေဆိုတာနဲ့တပည့်တွေမြင်မြင်နဲ့ကြားကြတဲ့ညတွေးပြီးတဲ့ညလေအကုန်လုံးကိုပုံပုံတတ်တော်ဆိုတဲ့အမြင်ကိုအချိန်ခံပြီးတော့တွေးနေတာပဲမှန်ပါအဲ့ဒါဟုတ်မဟုတ်ကွာကိုစဉ်းစားတော့အဲ့တော့ဘုမတဘာဝတရားပုံမှာစိတ်ဆိုင်မိလိုက်တာနဲ့သတိထားမိလိုက်တာနဲ့ပုံပုံတတ်တော်ဆိုတဲ့အမြင်အဲ
ပါပါဆိတ်ကိုတကယ်တော့ဦးဇင်းတို့၄လံစီတာပြင်းမှန်းစီတာကုလောင်စီတာလည်းပဲဒီငါဆိုတဲ့ပုဂ္ဂိုလ်တတ္တဝါဆိုတဲ့အမြင်ကပဲတော့အဆူဝါဆုံးနှိမ့်ချက်တယ်လို့ခင်ဗျားတို့ထင်ပါတယ်ဟုတ်လားဒါကြောင့်ဒါလေးတွေကိုနော်စကားသံကိုကြားရတဲ့အစဉ်များတော့မကဘဲနဲ့ကိုယ်ပိုင်ဉာဏ်နဲ့နော်သိတဲ့အနေအထားတွေကြောင့်ဦးဇင်းတို့အားထုတ်ကြဖို့မလိုဘူးလားဟုတ်ပါဘူးဗျာဘာလေးပဲဖြစ်နေ
ဒီကလေးတူတူလာတာကိုညားရင်တိရလိမ့်မယ်ဒါပေမဲ့တိတ်ပြီးတော့ဆန်းလာပြီးတော့မစိုးနဲ့ဘုရားဆိုပြဟောတာတဲ့ဥမာလေးကိုကြည့်တယ်။နောက်လက်သမားတွေကိုင်တဲ့ပဲကိုယိုးတဲ့။အဲ့ဒီဘောင်များစွာကြားလာပြီးရှင်ပဲကိုယိုးမှာလက်ရာထင်းလာတယ်။နောက်ပဲကိုယိုးစွာများတော့ဖြစ်အလုံးမာတဲ့အသားနဲ့ပဲလုံးကြတာဗျ။ဒီလောက်မာကြိုးလေးအသားကိုတော့ဒီလောက်နှုတ်တဲ့လက်နဲ့ကြိုင်တာအဲ့ဒီအသားကြားတော့
ဒီနေ့ကျွန်တော်တို့ကဘာဝနာတရားကိုပွားများတဲ့အခါမှာတော့ဒေါသတွေဒီနေ့ဘယ်လောက်နေသွားပြီနောက်နေ့ဘယ်လောက်နေသွားပြီဟာဘယ်လောက်ညံ့ညံ့ကြီးတို့ရမှာမဟုတ်ပါဘူးเนาะဒါပေမဲ့ကိုကစွဲလုံးတာဘုရားနဲ့လုပ်မယ်ဆိုလို့ရှိရင်မြေတန်းကကိုင်းနေမယ်ဆိုရင်ဒီဘက်ကိုယူတာမဟုတ်ချအရာချင်းလာတာဖြစ်တယ်လို့မြေတန်းကကိုလည်းကြိုးစားအထုတ်နေမယ်ဆိုရင်တော့ဒေါသကကြည့်နေပြီးတော့တော့ဒေါသနေ
ဟုတ်လားဘယ်လိုပြောမလဲရှင်ကတစ်ဖက်စီမှာထည့်ထားတဲ့အလေးချိန်လို့ပေါ့နော်ဒီဘက်ကလေးလိုင်းဟောကပေါ့သွားမှာနော်ဟုတ်တယ်မဟုတ်လားအဲ့ဒီဘက်ကိုထပ်ထည့်လိုက်ရင်ဒီဘက်ကပေါ့သွားမယ်ဒီလိုမျိုးပဲဟုတ်လားဒါကြောင့်တကယ်တော့တကယ်မလို့ဦးညွှန်တို့တွေမမှန်ကန်ကန်သိပြီးတော့ညီညီအေးအေးနေထိုင်နိုင်ခြင်းလဲဆိုလို့ရှိရင်ကိုစိုက်ထုတ်ရမယ့်အရင်ဒီကတတ်တာဝရိယဟုတ်လားတကယ်ထ
ဒါကခက်ပေါ်ပေါ်လေးနဲ့အချိန်တိုလေးတွင်နဲ့တိသွားမယ်တရားမျိုးတော့ဟောဘူးဆိုတာကိုလည်းနားလည်ရမယ်တော်လေးစိတ်ကြမှာဆိုဟုတ်လားဥဒ္ဒါတို့ကြည့်တော့ပေါ့ဘာမှလည်းမထူးပါဘူးလို့ဖြစ်မှာဆိုထူးတော့အောင်မလုပ်ဘဲနဲ့မထူးဆိုတော့ထူးတော့အောင်မလုပ်ဘဲနဲ့ထူးတာကိုမျှော်မှန်းနေတော့ဒါကမတရားတော့ပါလို့ဖြစ်ဟုတ်လားတရားတန်ကြီးမပြီးဘဲနဲ့တခုခုရကျင်နေဆိုရကျင်လိုက်ရတာပဲရှိမယ
ဟုတ်လားအပြည့်အပြည့်တိုင်းပွဲရမြို့မြို့ရှိရမှာနော်မိတာနေရာဆိုတော့တော်တော်လေးဒါနေရာတိုင်းဆိုပြေးလိုက်ဟုတ်လားခဏလေးစိုက်ထုတ်လိုက်ကြာမာရသွန်ကြီးပွဲဆိုတာမိုင်အစိတ်မိုင်30ကီလိုတော်လားဟုတ်လားဒါတော့ပြောတာတဘောဘာလုံးလို့ရမယ်အလုပ်ဒီဘောကမရရင်နောက်ဘောဆက်လုပ်မယ်ဆိုတဲ့ရည်ချက်မျိုးကိုရှိရတယ်တဲ့ဟုတ်လားဒါအလုံးကောင်းတယ်ညံ့ညွန့်ချက်တွေလို့ပြန်မြင်ပါတယ်ဟုတ်လားအ
ဒီကောင်းတယ်ဟုတ်လားအဲ့တော့ဒီဘဝမရအောင်ဆိုတော့ဘဝဆက်လို့နိုင်တဲ့ဘဝဖြစ်ရမယ်ဆက်သွားမယ်မရောက်မချင်းသွားမယ်မရောက်မချင်းလုံးမယ်ဒီလိုစိတ်ကူးမျိုးရှိရမယ်ပေါ့နော်အဲကိုရရင်လည်းကိစ္စကနည်းနည်းရရကိစ္စမျိုးမဟုတ်ဘူးနော်လောကမှာဂုံအကြီးဆုံးစစ်မှန်တဲ့ဂုံအကြီးဆုံးဟာဘာလဲလို့မြင်ရ သူတော်ကောင်းဆိုတဲ့ကောင်ကအကြီးဆုံးပဲဒီဟုတ်တယ်မဟုတ်လားဘုရားရှင်တို့မြတ်စွာဘုရားကိုရှေ့ကိုရတယ်ဦးချရတယ်တန်ဖို့အကြီးမားဆုံးနေနဲ့တန်ဖို့ထားရတယ်ဟုတ်လို့လို့အမြင့်မားဆုံးသူတော်ကောင်းကြီးဖြစ်လို့ဟုတ်တယ်မဟုတ်လားအဲ့တော့ဒကာမတို့ဦးရှင်တို့ကလည်းဘာဖြစ်ချင်တာလဲသူတော်ကောင်းဖြစ်ချင်တာပဲလေအဲ့တော့သူတော်ကောင်းဖြစ်ချင်လို့သူတော်ကောင်းဖြစ်စေတဲ့အကျင့်ကိုကျင့်တာအဲ
အဲ့တော့လောကရဲ့တစုံတစ်ခုသောမမောစရာတွေကိုရအောင်လုပ်တဲ့နေရာမှာတော့တချို့အသက်ဆုံးပြီးတော့ဘဝနေနေပြီးတော့လုပ်ကြရသေးပါတယ်ဟုတ်လားအဲ့တော့အဲ့ဒါဒီအားလုံးထဲမြင်မာတဲ့သူတော်ကောင်းဆိုတဲ့အစ်မန်နဲ့ခုံကိုရခြင်းနဲ့အစ်မန်နဲ့ချမ်းသာမှုကိုရခြင်းနဲ့ဒုက္ခတကယ်ငြင်းနေတယ်ဆိုလို့ရှိရင်ဘုရင်တို့မင်းတို့တော့လုပ်တာနဲ့တော့ချမ်းသာမှုဘူးဆိုတာတွေကိုတော့အချိန်ကြာကြာနားလည်
ဒီလိုအတွေးမျိုးနဲ့အဲ့ဒီတဘာဝမကြတဲ့အမြင်တွေကိုဖျက်ရှားပြဖို့ဒါဦးဇင်းတို့ကပြောပြတာပါဟုတ်လားမှန်ပါဗျာဒါတကယ်လေးတော့လာလဲတော်တော်များပါပြီနော်ပါရဲ့အကြောင်းကိုပြောလို့စိတ်ရဲ့အကြောင်းဟုတ်လားစိတ်ဆိုတာတုံ့လုပ်တဲ့သဘောရှိတယ်ဒါစီကိုခက်တယ်စောင်းစီကိုခက်တယ်ဒါပေမဲ့ဒီစိတ်ကလေးကဖြောင်းနေမှာချမ်းသာခြင်းဆိုတဲ့ပြတ်မှတ်ကိုမှန်ကန်အောင်ပြနေမှာဖြစ်လို့မို့ เนาะเลดมาหาทุกข์เนี่ยเนี่ยกูเผ่าอ่อนลบดูเหมือนเนี่ยชื่อตัวสิกกูเผ่าอ่อนโดอ่ะเอาล่ะอะไรกูสิกเลยกูเผ่าอ่อนโดอ่ะแต่ถ้าตะบุเอาล่ะครับเมียได้ยีได้มาไปเจ็ดซ้าได้งากูก้มหมดเต็นได้เนี่ยเมียได้บ่ผิดเนาะตုံลุบเลยเงินเลยรู้สิเอ้อแต่ว่าอายุเนี่ยฉินโดนีลาไปแต่ดีสิกกูแล้วก็ว่าถ้าอายุหมดเต็นได้ดีให้สุดาเนี่ยสิกก็บ่ผิดเนาะตုံลุบอยู่ดาวอุ้ยนี่อุทุชันนี้ไม่ลงเนี่ย ชูซาอาจุมุဖြစ်လာတယ်အဲ့ဒီအနေထားတည်းကိုဦးဇင်းတို့ကြော်လွှမ်းနိုင်လိမ့်မယ်ဆိုတာဟိုနားလေထားရအောင်ဟုတ်လားအဲ့ဒါကိုနိမန္တမ်းမှာဒီစိတ်ကိုညင်အောင်ဘယ်လိုလုပ်မလဲဆိုတာကိုဆက်ပြီးတော့တတဝါ6ကောင်စပန်ကောကမတုတ်တံကိုဦးဇင်းတို့ပြောပြပါတယ်ဟုတ်လားမှန်ပါအဲ့ဒီနာနာဖရာကိုစိတ်ဆိုတော့တတဝါတရား6မျိုးတည်မွေရေမိချောင်းရေငှဲ့ရေအိမ်ဝေးရေတောဝေးရေမြောက်ရေဒါနဲ့တူဟုတ်လ
ခန္ဓာတိုင်းကိုမှခြိထားရမယ်ဟုတ်လားအဲ့လိုပဲမျက်စိနာနာတရားကိုသိသူတစ်ဖြင့်ဒီစိတ်ကိုငြိမ်ခြင်းနဲ့ဆိုလို့ရှိရင်လည်းပဲခိုင်ခန့်တဲ့တိုင်းကိုမှခြိထားရလိမ့်မယ်ခိုင်ခန့်တဲ့တိုင်းကိုဆိုဒီမှာကာယကတာတတိကာယကတာတတိဆိုတာကိုယ်ခန္ဓာမှာတတိထားပြီးနေတာဘာမှနားမလည်အောင်ရှင်းနော်ဒါကြောင့်တရားကြီးဒီမှာညာအလို ကိုယ့်ရဲ့မြောက်ပြီးဟိုတော့စိတ်ကိုနော်ခိုင်ခန့်တဲ့တိုင်ကိုဒီဟိုတော့ကာယကတာတိဆိုတဲ့တိုင်ကိုမှာမြဲတော့ချီဖို့အတွက်ဘာလို့မလို့လေ့ကျင့်ကြရမလို့နော်ဒါကြောင့်ကျန်တဲ့အချိန်လေးမှာတရားဘာဝနာကိုအထုတ်ပြီးတော့ပြီးမှဦးဇင်းတို့နောက်ဆုံးအမြတ်ဝပြီးတော့ဘုရားခင်တရားစကားနားထောင်တဲ့အချိန်ကိုအဆုံးသတ်ရအောင်နော်အဲအားလုံးတရားဘာဝနာမြတ်ပွားများကြရအောင် စေရောကိုရောသတ္တံတတ္တအနေဓာလေးဆင်းရဲတာအနေဓာလေးကိုကြောင်းအင်းချူတာပါဘဝဆရာတွေကိုတင်းနေအောင်ဝတ်မထားနဲ့စိတ်ကိုလည်းကြက်နေအောင်မလုပ်နဲ့ချမ်းသာတဲ့နေနည်းနဲ့တည်ခြင်းတာဆင်းရဲတွေအကြောင်းရှိဘူးအာတောင့်တမှုဘာကြောင့်ကြောင့်မှမဝင်စေနဲ့စိတ်ဆင်းရဲလေဆိုတာ တခုခုရခြင်းတို့တခုခုဖြစ်မှာဆိုလို့စိတ်ကဆင်းရဲတာဘာမှမရခြင်းနဲ့လို့ကဘာမှစိတ်ဆင်းရဲတာမရှိဘူးဘာဖြစ်မှာမှမဆိုရင်လည်းလို့ကဘာမှစိတ်ဆင်းရဲတာမရှိဘူးဒါကြောင့်ဒီမြင့်မြတ်တဲ့အလုပ်ကိုလုပ်တာဘာလို့ခြင်းလို့ညာလို့ခြင်းလို့လုပ်နေတာမဟုတ်ဘူးအမှန်သိခြင်းလို့လုပ်နေတာတကယ်လို့စိတ်ထဲမှာလူခြင်းနဲ့စီမံရှိခဲ့မယ်ဆိုရင်ဩငါခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိ
ပါမြင်ရှိမာလီလေးလို့လည်းပပူပဲနဲ့အကြောင်းကြားနေတင်စားဖြစ်ပေါ်နေတဲ့ဒီတဘာဝတရားကိုအတိအမှတ်ပြုပြီးနေရဝင်လေးဝင်နေအဲ့ဒီဝင်သွားတဲ့အနေထားဝင်သွားတဲ့အခါဥဒ္ဓမှာဖြစ်ပေါ်သွားတဲ့ဒီခန္ဓာရဲ့တဘာဝကိုတိပြီးနေလိုက်ပါ ထွက်လေးထွက်သွားလေအဲ့ဒီတဘာဝကိုတည်ပြီးတော့နေလိုက်ပါဝင်လေဝင်နိုင်အတိရှိပါစေထွက်လေထွက်တိုင်းအဲ့လာရဲ့အပေါ်မှာအတိရှိပါစေနာတိပြားမှာဖြစ်ပေါ်နေတဲ့ဖြူမှုကိုသိပါလားဝမ်းမိုင်မှာဖြစ်နေတဲ့ဖြူမှုတွေကိုသိပါလားကိုယ်စိတ်ထဲမှာစင်ကြယ်ကိုကြိုးစားပါအတိကာကသင်္ချာရှိနေတဲ့အရာကို
အတိရှိနေဘောကအထီကပါပဲဘာလို့ပဲတိတိထိုင်နေတယ်ဆိုတာကိုသိနေရရတာပါပဲတနာရင်ဒီမှာထိုင်တာတော့အင်းမာရီနဲ့အောက်ကအထိုင်နေရတဲ့ကြည့်လို့တော့အလုံးမပြင်းပြင်းထန်ထန်ထင်ရှားနေတယ်အဲ့ဒါကိုသိပြီးတော့နေရလဲရပါခန္ဓာကိုယ်အင်္ဂါအစိတ်ပိုင်းချင်းချင်းဖြည့်ရတာကိုလည်းသိလို့ရတာပါပဲ။ငါကလေးလေးအော်လန်ကြားရတယ်။အဲ့ဒါကိုလည်းပဲသိနေလည်းရတာပါပဲ။တန်လေးလေးဖြစ်လာတယ်။အရှိတော်များထပ်ဖြစ်လာတယ်လေ။အရှိတော်များဒီလိုသွားနေတာ။အားလုံးကသိအောင်နားလည်းအောင်လုပ်ရမယ်သဘာဝတရားတွေရှိတယ်။ပြောရရင်အလေးနဲ့ဆုံးပညာရေးကိုသင်ယူနေတာဒီမှာကအကြောင်းအရာတွေကိုနားလည်အောင်လုပ်နေတာမဟုတ်ဘူးခုခန္ဓာဆိုတဲ့အတင်းတဘာဝရဲ့အကြောင်းကိုနားလည်အောင်လုပ်နေတာကိုယ်စိတ်အတွေ့အကြုံတွေလည်းပဲသိနေလို့ရပါတယ်ဘုံဒီထိုလေးရောက်ဖြစ်ပေါ်နေတဲ့အထင်မှုကိုသိနေတယ်အဲ့ဒီတိမို့လည်းပဲထပ်ပြီးတော့တိနေလို့ရတယ်အကုန်လုံးကဖြစ်စရာအကြောင်းရှိလို့ဖြစ်နေတဲ့သဘာဝတရားတွေရှိတယ်ပုဂ္ဂိုလ်တတ္တဝါလိုမဟုတ်ဘာပဲလိုက်မှုမှမရှိဘဲနဲ့ရှိနေတဲ့အတိုင်းလေးသိနေပါထပ်ထပ်ပြီးတော့ဖြစ်ဖြစ်လာတာကိုထပ်ထပ်ပြီးတော့သိပြီးနေပါဒီလာကိုထားပါဘုရားတရားလည်းထပ်ထပ်ဖြစ်နေတာဝိညာဉ်တွေကလည်းထပ်ထပ်ဖြစ်နေတာသူ့အရင်သူ့အရင်ကဖြစ်ခဲ့တာလေးကမရှိတော့ဘူးကြားရတာလည်းထပ်ထပ်ဖြစ်နေတာခန္ဓာလားမခန္ဓာလားတွေလည်းထပ်ထပ်ဖြစ်နေတာကိုယ်ထပ်ထပ်ဖြစ်နေတဲ့သဘောလေတိတိပြီးနေသွားမှာခုလေးဖြစ်ခဲ့တာခုလေးတိလိုက်တာကိုပဲပြန်မတွေးပါနဲ့အဖြစ်သေးတာကိုလည်းပဲနည်းနည်းမှကြိုးပြီးတော့မစဉ်းစားပါနဲ့တိစရာလေးကတစ်ဆက်ဖြစ်နေတာဒါကိုပဲဖြစ်ဖြစ်တိလိုက်ပါဘယ်သဘာဝတရားကိုပဲဖြစ်ဖြစ်တိလိုက်ပါသဘောတရားလေးဆိုတာအနိစ္စတိုင်းရုပ်နဲ့နာမပဲဆုံးတော့ကြည့်ရအောင်ကြိုးစားပါကိုကိုယ်တိုင်ကြိုးစားပါကိုကိုယ်တိုင်နားလည်ပါကိုကိုယ်တိုင်နားလည်ပါကိုကိုယ်တိုင်အမြင်ရှင်းလာအမြင်ရှင်းမှဘဝမှာနေတဲ့ထိုင်တဲ့သဘောဆိုတာရတာ
Yeah.